အားလုံးပဲမင်္ဂလာပါဗျဝါလုံးလေး YouTube channel ကနေကြိုဆိုလိုက်ပါတယ်ဘယ်မောက်ဆုံးခရုံးနဲ့ဝင်ပါမယ်ခရုံးနဲ့ရောက်ပြီဆိုရင်ကျွန်တော်တို့ over ရှင်ကတ်2021ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာပါမယ်ကဲပါover ရှင်ကတ်2021ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ပရမဆုံးအကြောင်းက website တွေကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါဒီနေရာရောက်ပြီဆိုရင်ကျွန်တော်တို့အပေါ်ကိုဆွဲတင်ပေးပါပေါ်ကိုဆွဲတင်ပေးပါအဲ့ဒီမှာ show more ဆိုတာကိုတစ်ချက်နှိပ်လိုက်ပါပြီးရင်အပေါ်ကိုဆက်ဆွဲပါဆက်ဆွဲပြီးကျွန်တော်တို့အဲ့မှာ version 11.9.0 ကိုကျွန်တော်တို့ download ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါโอเคဒီလိုပေါ်လာပြီဆိုရင်ကျွန်တော်တို့အပေါ်ဆုံးကညာဘက်တောက်မှာရှိတဲ့ close ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคအမအပေါ်ဆွဲတင်ပါဘောကိုဆွဲတင်ပေးပါโอเคအမdownload ပုံစံလေးတွေ့ပါပြီเนาะအမ 11.9.0 ဆိုတဲ့ဟာကို download နှိပ်လိုက်ပါโอเค download anyway ဆိုတာကိုနှိပ်လိုက်ပါဒါဆိုကျွန်တော်တို့ file ကို download လုပ်နေပါပြီညဘက်နောက်က1430ကိုနှိပ်ပြီးတော့ဝင်လိုက်ပါအဲ့ဒီတည်းမှာ download ဆိုတာကိုတစ်ချက်နှိပ်လိုက်ပါโอเคဒီမှာ down နေပါပြီเนาะကျွန်တော်တို့ download file လေးကိုစောင့်လိုက်ပါ download ပြေသွားလို့ရှိရင်ကျွန်တော်တို့ i file ကိုနှိပ်ပြီးတော့ install တင်ရမှာဖြစ်ပါတယ်ကဲအခုဆိုရင် download file ပြေသွားပါပြီเนาะဒါဆိုကျွန်တော်တို့အချက်နှိပ်ပြီးတော့ install တင်လိုက်ပါโอเค install တင်ပြီးဆိုရင် down ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ home key နဲ့ထွက်သွားလိုက်ပါโอเคဒီမှာရပါပြီเนาะကတ် application လေးရပါပြီကျွန်တော်တို့ဖွင့်ပြီးတော့တစ်ချက်ဝင်ကြည့်မယ်เนาะโอเคအဲ့မှာမဲအောင်စားတာလေးကိုနှိပ်ပေးလိုက်ပါတစ်ချက်ညမှာစကိတ်ကိုနှိပ်လိုက်ပါโอเคဒီမှာရပါပြီအလောင်းနှိပ်ပေးလိုက်ပါโอเคကျွန်တော်တို့ဆမ်းပြီးတော့တုံးကြည့်အောင်စင်ပြေမပြေကျွန်တော်တို့တစ်ချက်ဆမ်းပြီးတော့တုံးကြည့်မယ်နော်โอเคဒီမှာဆိုရင်ကျွန်တော်တို့တော့အကုန်လုံး free တုံးလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ quality အပိုင်းကိုလည်းတင်မယ် 4K ကြီးအကုန်တင်လို့ရတယ်အကုန်လုံးတင်လို့ရတယ်เนาะအပြည့်တင်လို့ရတယ်ကျွန်တော် pro version ဆိုရင်ကျွန်တော်တို့လုံးဝတင်လို့မရပါဘူးเนาะတင်လို့လည်းမရဘူးပြီးတော့ကျွန်တော်တို့ export ထုတ်လို့လည်းမရဘူးပေါ့เนาะဒီဟာဆိုရင်ကျွန်တော်တို့တော်တော်များများကို free သုံးလို့ရတယ်ပေါ့เนาะမှာကျွန်တော်တို့เนาะဒီကောင်းနေဆိုလဲကျွန်တော်တို့လုံးဝ free ပဲเนาะ pro version မရှိတော့ပါဘူးเนาะဒီမှာအကုန်လုံး free သုံးလို့ရတယ်ပေါ့เนาะ background လေးပါဖြောက်လို့ရှိရင်လည်းကျွန်တော်တို့
pro version မပါတော့เนาะကျွန်တော် free သုံးလို့ရတယ်နောက်ပြီးတော့ကျွန်တော် export တစ်ချက်ထုတ်ကြည့်မယ်เนาะကဲဒီကောင်လေးဆိုလဲဒီမှာเนาะအကုန်လုံး free နေပါပဲเนาะ pro version ရနေပါเนาะfree သုံးလို့ရပါတယ်ဝေဒါဆိုကျွန်တော် export တစ်ချက်ထုတ်ကြည့်လိုက်မယ် okay အဆင်ပြေရเนาะ export ထုတ်လို့လည်းအဆင်ပြေပါတယ်ခင်ဗျနောက် pro version ဆိုရင်เนาะကျွန်တော်တို့ဒီကက်ကက် logo ကြီးရလည်းဖျောက်လို့မရဘူးနောက်ပြီးတော့ကျွန်တော်တို့ export လည်းထုတ်လို့မရဘူးเนาะကျွန်တော်တို့ဒီမှာဆိုရင် export ထုတ်လို့ရဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးပဲအဆင်ပြေကြပါစေကျွန်တော်ဗီဒီယိုလေးကိုနှစ်သက်တဲ့အဆင်ပြေတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်သွားပေးဖို့မမေ့ပါနဲ့เนาะ